ကိုပဲပြောမယ်ဘေးလူတွေဆွဆွဲနေတာကန်နိုင်ဘူးမောတယ်ကျွန်တော်ရေးစားငယ်ပါသေးတယ်ဒါပေမဲ့ချောတယ်နောက်နေ့ထဲမိန်းမယူမယ်မင်းကိုဘသူကပြောလဲပေါ်တာတွေကမေးလာတဲ့အင်တာနက်မှာတွေ့ပါတဲ့ကိုကူထဲမှာမင်းပုံတွေ့လို့ကောင်းတာလေးတွေရွေးလာတယ်ဇက်လိုက်ကြတော့သူသားပဲထုံမလေးကသူများလဲလုံးချမ်းဖန်တီးမှုတွေပါအပြင်မှာကျွန်တော်ကဖြူပါတယ် promotion တွေအသေးသေးလုပ်ပြီး hip hop တွေလေးထုတ်ထားတယ်လက်မချိုးလက်ဆောင်ပေးမယ် break that ကိုချုပ်ထားမယ်နောက်ဆုံးတော့ခိုးကူတွေရုပ်စားပြီးမြတ်ထုတ်သွားခဲ့ရလက်ကကောင်းစရာမရှိပါငုံတော့မေးတဲ့အရှုံးများပဲရုပ်ရှင်နဲ့ဗီဒီယိုကားတွေအားလည်းချိန်ဆိုရိုက်မှာပဲအိုက်ချင်းတွေကောင်းတယ်ဆိုရင် company ပိုင်ရှင်လိုက်လာမယ်ကြော်ညာတွေလက်ခံစေတက်ပုံရိုက်တယ်မနဲ့ပြန်ပဲဘယ်ကလာတဲ့ဂရင်းနေမှပြီးပြောတဲ့သူကိုလက်လက်တယ်ရိုက်ကူးရှင်နားလိုက်ဆိုရပါဘူးဒီတစ်ချက်ကမင်းပုံနဲ့တော့ရပါဘူးဒီရဲ့ချက်ကတော့အကောင်းရပါဘူးရပါဘူးမိမရှိဖို့ပွဲတွေခေါ်လို့ဆိုရပါဘူးဝိရှော့ပြီးတော့မော်ဒယ်လုံးမဆိုဟုတ်ရပါဘူးဗျာအချို့စီးနဲ့ဒေတာလေးတယောက်ဆိုဟုတ်ရပါဘူးဗျာမင်းကြီးစားကနိုင်ငံခြားကဆိုဟုတ်ရပါဘူးဗျာမင်းတစ်နေ့ချောင်းနဲ့စားတော့ဆိုဟုတ်ရပါဘူးဗျာရဲလေးတစ်ပြင်းမှာထွက်တာတိတ်တော့မထူးဆန်းသူကမင်းသားမလို့ထားလိုက်တော့ဘာမှမဟုတ်တဲ့ကောင်းတာအချောင်းတောင်တင်းပြင်းမှာကြားလိုက်တော့နိုင်ရှင်းနေရင်လဲကိုကိုရှူဆက်သွေးဝါဟာတိုက်ရောခက်တယ်လူတွေကပြပြနဲ့မချက်ချင်အားရလိုက်လိုက်နေကြောင်ကြတရားကြောင်ပြင်းတောင်တော့ ever strike ချင်ရာစဉ်းစားကြည့်ပါအုတ်ဒီရုပ်နဲ့ဘာလို့ရမယ်လား wait up please ဆိုရတယ်လို့ပြောတာနဲ့တူတော့စိတ်တာဒီသိတဲ့ကြပါဒီတကယ်ပဲဒေတာလေးတယောက်တည်းကောင်6စီးတော့6စီးတာပဲအားလုံးကတက်ကြီးတယ်ဝဲလဲနေတာပဲတဲ့ကမလေးနာဒေဝင်းနာဟမ်အဲ့လိုတော့ရှိန်နေတာခရကရေးလေးမဟုတ်တာဗျာဟုတ်ဤထားရှိတာပြောက်တော့ရှာပေးပါမင်းကြီးစားကနိုင်ငံခြားကဆိုဟုတ်ရပါဘူးဗျာတပည့်ရေးတိုင်းထိုင်ပြီးတော့မင်းကြောင့်လေးတစ်ပွဲကမှာမိတယ်လူစုံစားတွင်ပုံလေးငါပိုင်းကသနာမိတယ်လိုက်ဝဲတစ်ပွဲကတလုံးစားပဲနိုင်ငံခြားမှာကထက်သွားတော့အားလုံးဝဲကြည့်တယ်ခက်တာပဲဘူးဆိုတော့ရှိုးတယ်ပြဿနာတက်သွားတယ်ရှော့ပြီးတော့မော်ဒယ်လုံးမဆိုဟုတ်ရပါဘူးဗျာအချို့စီးနဲ့ဒေတာလေးတယောက်ဆိုဟုတ်ရပါဘူးဗျာမင်းကြီးစားကနိုင်ငံခြားကဆိုဟုတ်ရပါဘူးဗျာမင်းတစ်နေ့ချောင်းနဲ့စားတော့ဆိုဟုတ်ရပါဘူးဗျာစိတ်ကူးရှင်နားလိုက်ဆိုရပါဘူးဒီတစ်ချက်ကမင်းပုံနဲ့တော့ရပါဘူးဒီရဲ့ချက်ကတော့အကောင်းရပါဘူးမိမရှိဖို့ပွဲတွေခေါ်လို့ဆိုရပါဘူး baby item မများပါခွဲတွေ့လူတွေကုန်တည်ပါတယ်ငါတို့ချင်းဟုတ်တာတွေဆိုချပါတယ်ဟုတ်တာတွေကဘာတွေလဲဘသူကစိတ်ဝင်စားမှလဲမောင်မင်းကြီးသားဘာကောင်မို့လို့ဘာကြောင့်ထူးမှမို့လို့လဲသူများချင်းတွေပြောရတာပြောဖို့အင်မတန်ကောင်းပါတယ်သူကကြောင့်တွေပြောရတာပြောဖို့အင်မတန်ကောင်းပါတယ်အာရပါရလိုက်ဆိုကြပါပြောဖို့အင်မတန်ကောင်းပါတယ်လက်ကိုကြည့်ပြီးလိုက်ဆိုကြပါပြောဖို့အင်မတန်ကောင်းပါတယ်ရှိတ်ကူးရှင်နားလိုက်ဆိုရပါဘူးဒီတစ်ချက်ကမင်းပုံနဲ့တော့ရပါဘူးဒီရဲ့ချက်ကတော့အကောင်းရပါဘူးမိမရှိဖို့ပွဲတွေခေါ်လို့ဆိုရပါဘူးဝိရှော့ပြီးတော့မော်ဒယ်လုံးမဆိုဟုတ်ရပါဘူးဗျာအချို့စီးနဲ့ဒေတာလေးတယောက်ဆိုဟုတ်ရပါဘူးဗျာမင်းကြီးစားကနိုင်ငံခြားကဆိုဟုတ်ရပါဘူးဗျာမင်းတစ်နေ့ချောင်းနဲ့စားတော့ဆိုဟုတ်ရပါဘူးဗျာ